နောက်ဆိုပိုင်ရှင်မရှိရဲ့မြစ်ကိုရှာပါကိုအနီးနားကလာမင်းကိုပဲဖမ်းပါအန်ရည်မရှိနိုင်တဲ့အိမ်မက်ကိုပဲမှတ်ပါနောက်ဆိုမလှည့်စားတတ်တဲ့အရေးမှခူပါကုကိုတကယ်လာစီစဉ်လို့ခင်းပြီးတဲ့လမ်းကိုပဲရှောက်ပါအတင်းလူရဲ့ဝင်စရာမလိုတဲ့တကားကိုပဲခောက်ပါနောက်ဆိုအဆင့်အတန်းမခွဲတဲ့တိမ်ကိုရှာပါကိုကိုတကယ်ပြန်ကောင်းစေချင်တာကျင်းတည်တဲ့ရာသီဥတုအောင်မှာပဲဖြားလာပါပြင်းထန်ပေမဲ့မယုတ်မာတဲ့မုန်တိုင်းမျိုးတွေမှာပဲလွင့်ပါနောက်ဆိုအကျံစီမရှိတဲ့ကျူကိုရှာပါကိုကိုမျက်နှာမငယ်စေတဲ့ပရင်မောက်ကနေပဲငေးပါထောင်ချောက်မစင်ထားတဲ့ပခုံးကိုပဲမိပါနောက်ဆိုအယောင်ခဏခဏမပြောင်းတဲ့ကောင်းငယ်အောင်မှာနေပါကိုကိုတကယ်ကြစ်ကြစ်ပေါအောင်စုပ်ထားမဲ့နှွေမှာပဲအချိန်အောင်ခံပါတက်တောင်တက်တာဖြစ်စီမဲ့နှော်မှာပဲနစ်ပါနောက်ဆိုလွတ်လွတ်ကင်းကင်းရှိတဲ့အရေးကိုရှာပါကိုကိုထက်ပြီးမဖိနိုင်မဲ့ဝင်ကိုပဲထမ်းပါတွေ့သည်မမြင်သည်မကိုလှမ်းမခေါ်တတ်တဲ့အမိုးအောင်မှာပဲခူပါနောက်ဆိုအစိမ့်မရှိတဲ့ခြေကိုရှာပါကိုကိုတကယ်ဖိတ်ခေါ်တဲ့တင်တွေစီပဲသွားပါပြန်လှည့်ကြည့်စရာမလိုတဲ့မြစ်တာကိုပဲရွေးပါနောက်ဆိုမာယာမရှိတဲ့အပင်ကိုရှာပါကုလလန်းမိတဲ့နေရာကအပွင့်ကိုပဲခူပါနောက်ဆန်တင်းစရာမလိုတဲ့ကျိုးကိုပဲချီပါနောက်ဆိုကြိမ်ပင်မရှိတဲ့လှေကိုရှာပါကိုကိုပျော်ရွှင်စေချင်တဲ့ရာသီဥတုမှာပဲနေပါအညိုတီးမကြည့်တဲ့ရေကိုပဲတောက်ပါနောက်ဆိုအဖော်မရှိတဲ့ယုံကိုရှာပါကိုကိုလူလူလားလားရှိတဲ့မျက်ခင်းပေါ်မှာပဲအိပ်ပါမျက်နှာပူစရာမလိုတဲ့နေရည်ကိုပဲမိပါနောက်ဆိုကျွန်တော်တို့တွေ့ပြချင်းမှတွေ့ပြကြတော့မှာကျေးဇူးပြုပြီးကျွန်တော်မှားတာတွေနားထောင်ပါကျွန်တော်တို့ကဘဝကိုတစ်ခါပြန်ဆရမှာမဟုတ်ဘူးပြန်ဆဖို့တစ်ခုတော့အသေးအတန်လိုက်ရှာရအောင်ပါ